ဒါကြောင့်ဘုမမရှိမှလူသိတော်လိမ့်မယ်သွားပြီးတော့မတောင့်တလိုက်ပါနဲ့အဲဒီလိုဘာကောင်မှသိစေခြင်းနေတဲ့ပုဂ္ဂိုလ်တွေဘာလို့တတ်တယ်ဆိုတော့ဂုံလိုခြင်းလို့လူအထင်ကြီးအောင်မရှိတာကိုအရှိလောက်ခြင်းပြီးတော့ပြောဆိုလာမယ်မိမိဘက်ပါလာသူတော်ဘာမကောင်းခြင်းကိုပြောဆိုလာမယ်ကိုယ်ကတော့ကောင်းဤသူတော်ဘာကမကောင်းတေချာတယ်အဲ့ဒီပုဂ္ဂိုလ်ဘာအရင်ချင်းမှမရှိဘူးဒါဗိဓမ္မာကပြောတာအဗိဓမ္မာထေကပြောတဲ့ဆုံးမစကားတွေမရှိကြကောရှိလောက်ပြီးတော့လောက်ကျင်ပြောဆိုလာတယ်အဲ့ဒါခွန်ကြီးလောကမှာရောလူလောကမှာမင်းမင်းဘက်ပါလာသူတော်ဘောမကောင်းဘူးတေချာတယ်ဘာမှမရှိဘူးအခွန်လူတိမဆိုးလို့ဘာပြောတဲ့အဲဒီဟာမျိုးတွေလောက်ကျင်ပြောတာအာယုကမေမိုးဓာနဲ့ဆိုင်ဒီကောင်ဘက်မှာပေါ်ဆိုးမာနစာလုံးသုံးတာကမာနတကယ်တော့ဒုက္ခရှာတဲ့တော့မစမ်းရမတော့ရဒါပြင်ယောဂီတော့ကိုယ့်ရဲ့ဘဝခန္ဓာဖြစ်မှလည်းဓာမျိုးတွေရှိသလားလို့အာယုံပြုကြည့်လိုက်ရှိရင်2021တော့သေမသွားပါနဲ့ဖြတ်ရှာလိုက်ပါသူကြတော့ပြုပြင်ဖို့ကိုလုပ်နေတယ်တော့တခါတည်းကျဖြစ်စည်းပြစ်လိုက်ဒါရဟံမကောင်းတဲ့အလုပ်ပဲမကောင်းတာတော့ဖြတ်ရှာထားခဲ့ကိုယ်မှဘာမှမရှိမှလူတွေသိကုန်နိုင်မယ်ဘာမှမရှိမှလူတွေသိကုန်နိုင်မယ်တချို့ဆိုရင်ကိုယ်ကဘာမှတိအောင်ဆိုပြီးတော့အောက်မှာဘွေထူးဂုံထူးတွေရေးရတယ်။ဒေချာတယ်အဲ့ဒီအဲ့ဒါဘာမှမရှိမှန်းဒေချာတယ်။ဒါကြောင့်အဲ့ဒီသဘောလေးတွေယောဂီတို့စီမံရှိရင်လည်းပဲရှင်းရှင်းပေလိုက်ပါ2021တော့အဲ့ဒီလိုမျိုးဆိုးရွားတဲ့အပြုအမူတွေကိုသိမသွားပါနဲ့နောက်ပြီးတော့တချို့ပုဂ္ဂိုလ်တွေရှိပါတယ်အဆွေအလန်အားကြီးတာမိသားစုအပေါ်မှာအဆွေအလန်အားကြီးတတ်တဲ့ပုဂ္ဂိုလ်တွေရှိတယ်မိမိရဲ့ခန္ဓာကိုယ်ပုံမှန်လည်းပဲတတ်မဲ့လွန်းနေဆွေလန်းအားကြီးနေမိမိရဲ့မိဘသားသမီးဆွေမျိုးတွေပုံမှန်လည်းပဲတတ်မဲ့လွန်းနေဆွေလန်းအားကြီးနေဒါမျိုးတွေလည်းမဖြစ်သင့်တော့ပါဘူးမိမိရဲ့ပါဝရှင်မိမိရဲ့မိဘဆွေမျိုးမေတ္တာတော်ထားပါမဆွေးပါနဲ့ရှိခင်တော်ရှိခင်ပါမတတ်မဲ့ပါနဲ့မဆွေးလန်းပါနဲ့ဟောပါမဖြစ်ပါစေနဲ့မေတ္တာထားပါမိဘရဲ့တာဝန်သာသမီရဲ့တာဝန်ယူတီကိုတော့လုပ်ပေးပါပြည့်စုံပါဆောင်လျှောက်ပေးပါအလွန်ကျွံတတ်မဲ့တာဆွေးလန်းတာတွေမဖြစ်ပါစေနဲ့တကယ်တော့ယောဂီတို့
ကိုယ့်ရဲ့မိသားစုတွေသားသမီးတွေမိဘဆွေမျိုးတွေကိုအရှိတ်ပြတ်တာမဟုတ်ဘူးမေတ္တာဆိုတဲ့ရှိခင်ခြင်းကိုပြတ်တာမဟုတ်ဘူးယောဂီတို့ရဲ့အတ္တကိုပြတ်နေတာအဆွေအလံအာကြီးတဲ့ပုဂ္ဂိုလ်ဒီရှိခင်ခြင်းမေတ္တာအာကြီးတာမဟုတ်ဘူးအတ္တကြီးလွန်းတာအတ္တကြီးတာအဲ့ဒါအတ္တကြီးတာလေမိမိရဲ့အတ္တကိုကုစားဖို့အတွက်ဟောဘကမိဖတဲ့သာသမီတွေဟာအာယုံအဖြစ်သူတို့ကနေပေးကြရတာသူရဲ့အတ္တသူရဲ့အလိုအတိုင်းအလိုမကျရင်အဲ့ဒါပြဿနာဖြစ်ရောဒါကြောင့်အတ္တကြီးတဲ့ပုဂ္ဂိုလ်တိသာသမီနဲ့လည်းအစင်မပြေပါဘူးမိမိရဲ့အတ္တကိုကုစားဖို့လုပ်နေတဲ့ပုဂ္ဂိုလ်ဘယ်လိုလုပ်ပြေမလဲအတ္တကြီးတဲ့ပုဂ္ဂိုလ်မိဘတွေနဲ့လည်းအစင်မပြေဘူးဆွေမျိုးတွေနဲ့လည်းအစင်မပြေဘူးပတ်ဝန်းကျင်နဲ့လည်းအစင်မပြေနိုင်ဘူးအဲ့လိုမျိုးတွေယောဂီတို့လက်ရှိဖြစ်နေကြပါလိမ့်မယ်ဖြစ်နေတဲ့ပုဂ္ဂိုလ်ကရှောင်ချပါမဖြစ်သေးတဲ့ပုဂ္ဂိုလ်ကတရီထားပါတကယ်တော့မေတ္တာအာကြီးလွန်းတာမဟုတ်ဘူးဆိုရင်စိတ်များတာမဟုတ်ဘူးအတ္တကြီးလွန်းတာစိတ်ကလေးကိုအပြင်းပြင်းကစားနေတာကိုယ့်ရဲ့စိတ်ကလေးကိုအတ္တကြီးကိုကုစားနေခြင်းသာဖြစ်တယ်မိမိရဲ့အတ္တကိုကုစားနေခြင်းသာဖြစ်တယ်တကယ်တော့အဲ့ဒီပုဂ္ဂိုလ်တွေဘယ်လိုများစိတ်ထားရမလဲကံတာလျင်ကိုယ်ပိုင်ဥစ္စာရှိကြလို့စိတ်ထားပါအလုံးအလုံးဟာပြုပြင်တိုင်းလည်းရတာမဟုတ်ဘူးလေသာသမီဆိုတာလည်းသူကံနဲ့တူလာတာမိဘဆိုတာလည်းသူကံနဲ့တူလာတာကံမတူဘူးညံမတူဘူးဒါကြောင့်ဒုက္ခနဲ့ဒူလာတဲ့ကိစ္စယုတ်ကြီးတော့ဖြစ်ခြင်းတည်းဟောဟာဖြစ်ခြင်းတည်းတရားရခြင်းတည်းဆိုလို့ကတော့ယူတာယူသွားပဲဖြစ်တော့ဖြစ်မှာမဟုတ်ပါဘူးလောက်ဘေးတဲ့တော့တော့လောက်ဘေးရမယ်ဒါပေမဲ့ဖြစ်တာမဖြစ်တာတွေဟာတို့ရဲ့ကံနဲ့လေးဆိုင်နေတို့ရဲ့အပြုအမူစရိုင်းနဲ့လေးဆိုင်နေအဲဒီကိုအတ္တမရာကောင်းလားဆိုပြီးတော့ကိုယ့်ရဲ့အတ္တကြီးကိုတော့ထောက်မပြလိုက်ပါနဲ့။ကံတာလျင်ကိုယ်ပိုင်ဥစ္စာရှိကြလေကုန်၏။သဗ္ဗေတ္တာကမ္မသက္ကာ။အဲ့ဒါဥပက္ခဝေ။နားတယ်လိုက်တာ။ဩလုံးတဲ့တလောက်တော့လုံးမရတာတော့မတတ်နိုင်ဘူး။လောကမှာတရားဝါတွေဟာကံတာလျင်ကိုယ်ပိုင်ဥစ္စာရှိကြပါယောလားကံတာလျင်ကိုယ်ပိုင်ဥစ္စာရှိကြပါယောလားလို့စင်ကြင်သုံးသပ်နှလုံးသွင်းရပါမယ်ဒါကြောင့်အတ္တကြီးလွန်းတဲ့ပုဂ္ဂိုလ်မိသားစုနဲ့လည်းအစင်မပြေသာသမီနဲ့လည်းအစင်မပြေဘာဖြစ်လို့တော့အဲ့ဒါကသူကတလွေယူသေးတာတပည့်တော်ရဲ့စေတနာကိုနားမနေကြဘူးခင်ဗျာလွေမလိုက်နေခြင်းတကားကြီးလွေမလိုက်နေခြင်းတကားမကြီးတပည့်တော်ရဲ့အတ္တအတ္တတဲ့တပည့်တော်လိုက်လို့တာဘယ်သူမှမပေးကြဘူးခင်ဗျာလို့ပြောရမှာတပည့်တော်ရဲ့အတ္တကိုခင်ဗျာအလှဆင်နေတာဘယ်သူမှပါမလာဘူးဒါကြောင့်တကယ်ကြီးစိတ်ဓာတ်ကြနေရုပ်သလားလို့ဘုန်းဘုရားကတော့ပြန်ပြီးတကယ်ကြီးအတ္တကိုတကယ်ကြီးဆွေးတာလေမရတော့တကယ်ကြီးစိတ်ဓာတ်ကြတယ်တပည့်တော်ရဲ့စေတနာကိုနားမလည်ကြဘူးဘုရားဆိုတော့သကလုံးနှက်နှက်တော့
တကယ်တော့မဟုတ်ပါဘူးသူလိုရာအတ္တတော့ကမလိုက်နိုင်ကြတော့တာလိုက်လေလိုက်ပြီးပြီလိုက်လေအတ္တကပေါ်များနေဆိုတော့ဟောဘက်ကလူတွေကမလိုက်နိုင်တော့ဘူးသူကတကယ်တော့လက်ဆက်သတ်တော့အတ္တကိုအနှက်ဆင်းနေတဘောဒါကြောင့်သာသမီတွေကလည်းမလိုက်နိုင်တော့ဘူးမိဘတွေကလည်းမလိုက်နိုင်တော့ဘူးဆွေမျိုးသားချင်းပတ်ဝန်းကျင်တွေကလည်းမလိုက်နိုင်တော့ဘူးဘာဖြစ်လို့အတ္တကိုပူဇော်နေတာကိုမိသားစုကောင်းအောင်လုပ်နေတာမဟုတ်ဘူးသူ့ရဲ့အတ္တကိုအလှဆင်နေတာဝေဝေးရှောင်ကြဝေဝေးရှောင်ကြအတ္တကြီးအလှဆင်နေပြီကိုယ့်ရဲ့စိတ်ကလေးအဲ့လိုမျိုးများဖြစ်လာရင်ကိုယ့်ကိုယ်ကိုပြန်မှတ်ပါငါဒီအတ္တကိုအလှဆင်နေပါရောလားပန်းပန်နေပါရောလားတဏ္ဍခလိမ့်ပေးနေပါရောလားကိုယ့်အတွက်လေပူလောင်ရမယ်သူတော်ဘာအတွက်လေစိတ်ဆင်းရဲရမယ်ဒါကြောင့်ယောဂီတော်အဆွေအလန်းအားကြီးတဲ့ပုဂ္ဂိုလ်တွေဟာမိသားစုနဲ့အဆင်မပြေပါဘူးဒါကြောင့်အဆွေအလန်းတွေနဲ့2023ကိုလမ်းမလျှောက်ပါနဲ့တော့မိမိအတွက်လည်းမကောင်းသူရဘာအတွက်လည်းမကောင်းမိမိသူရဘာနှစ်ဦးတရားအတွက်စိတ်ဆင်းရဲမှုကိုဖြစ်စေတတ်ပါပဲမိမိသူရဘာနှစ်ဦးသားရောအတွက်စိတ်ဆင်းရဲမှုစိတ်မရှင်းမြေမှုဘူပင်ရမှုကိုဖြစ်စေတတ်ပါပေ၏ဒါကြောင့်ဆွေလန်းတွေကိုဖြုတ်ပါကံတာလျင်ကိုယ်ပိုင်ဥစ္စာရှိတယ်လို့ဒီလိုခံယူရမယ်ယခုယောဂီတို့ကိုယ့်ရဲ့အနေထားအဲ့ဒီချိန်မှာပါဒနာကြီးတပည့်တော်ကတော့စေတနာနဲ့ဖယားသိချာပြီးအတ္တကြီးလို့အဲ့ဒါအတ္တပဲတပည့်တော်ကစေတနာနဲ့ပြောတာဖယားအတ္တသမားတော်ရဲ့အကြောင်းပြချက်စကလုံးတပည့်တော်ရဲ့စေတနာကိုနားမလည်ကြဘူးဖယားအတ္တကြီးရဲ့ပုဂ္ဂိုလ်တွေမိမိရဲ့အတ္တကိုဖုံးကွယ်တဲ့စကလုံးအဲ့ဒီစကလုံးတွေသူတို့သုံးလိုက်မယ်ဒုံနဲ့တရားအစင်မပြေတော့တဲ့အခါမှာအဲ့ဒီစကလုံးကိုသူတို့လက်ကင်တော့အဖြစ်သုံးပြီးတော့ခྱི་ဆက်နေကြတယ်ယခုဆက်လာလိုက်တာ2023ခုရောက်နေပြီတတိထားပါအဲ့ဒီဒုက္ခလေးကိုပြန်ပြီးတော့ကြည်ပါဒုက္ခလေးကိုပြန်ကြည်ပါအတ္တကြီးဖြစ်နေတယ်ဒါကြောင့်ယောဂီတော်အဆွေအလန်းအားကြီးတဲ့ပုဂ္ဂိုလ်မဖြစ်ပါစေနဲ့နောက်ပြီးတော့တရှုပုဂ္ဂိုလ်တွေရှိတယ်ဆရာကြီးလုပ်ခြင်းတာသူတိသူတန်ငါတိငါတတ်လုပ်ခြင်းတာအဲ့ဒီဆရာကြီးလုပ်ခြင်းတဲ့ပုဂ္ဂိုလ်တွေဟာသူတို့ရဲ့အမြင့်အမှုကဘယ်သူကမှဂရုမစိုက်ဘူးကိုယ့်အမှားကိုဝန်မခံခြင်းဘူးမာရီတော့ထောက်ပြရင်လည်းလက်မခံဘူးဘယ်တော့မှတောင်းပန်မယ်ဆိုတာစိတ်ထဲမရှိဘူးကိုတိကိုတာပဲလုပ်ပဲလောအပ်ပါလျင်လည်းသူတော်ဘာစီအကူကြီးမယူဘူးအဲ့ဒါဆရာကြီးလုပ်ကျင်တာဆရာကြီးလုပ်ကျင်တဲ့လူကြီးမလုပ်တတ်မလဲဆိုတော့သူဆရာကြီးဖြစ်အောင်လို့လိမ့်လေလာလိမ့်မှသူ
ကိုယ်ပဲပါလာအောင်ဂုံတိုက်စကားနဲ့ပြောလိုက်မယ်။အာဘယ်သူကတော့ဘာမှမဟုတ်ပါဘူး။ငံပဲဟုတ်တယ်ကိုလေ။တော့ငံဟုတ်တာကိုလူကမဟုတ်ဘူးတဲ့ငံပဲတော်လာတယ်။အကျိုးမရှိသောစကားတွေကိုပြောဆိုလာမယ်။လောကမှာရှိတယ်။လောကမှာရှိတယ်။အဲ့ဒီပုဂ္ဂိုလ်တွေကမအားလို့ရမလို့ပတရားပဲကြည့်ရကျန်တာတော့တော့မရှိဘူးတရားကြည့်ရမယ်အလိစ္ဆသဘောဒုက္ခသဘောအနတ္တသဘောမြင်အောင်ပဲကြည့်ရဒါကြောင့်ယောဂီတို့ထင်မှလည်းပဲအဲ့ဒီလိုစိတ်ကလေးများရှိဘယ်သူကမှဂရုစိတ်ကိုလှုပ်ရှင်တာလုပ်မယ်ဆိုတဲ့စိတ်ကလေးရှိကိုယ်အမကဝမ်းမခံရှင်တတ်တဲ့အလေးအကျင့်ရှိရင်ကိုယ့်ရဲ့အမကမတောင်းပန်ရှင်တဲ့အလေးအကျင့်များရှိခဲ့ရင်ပေါ်တိကိုတာပဲလုပ်တတ်တဲ့အကျင့်ရှိရင်လောအဘာလည်းရတဲ့သူတို့ဘာအကူအညီကိုမယူခြင်းတဲ့စန္ဒကလေးများရှိနေရင်အဲ့ဒါသိလိုက်တော့ဟိုမာလိငါတို့ဖြင့်ဇေယျကြီးလောက်ကျင်နေတာငါတို့ဖြင့်ဇေယျကြီးလောက်ကျင်နေတာဒါတွေဟာမကောင်းပါယူလားတော့အဲ့ဒီတော့ပေပြီးတော့မိမိကိုယ်ကိုနှိမ့်ချပြီးတော့နေရမေးနှိမ့်ချခြင်းကာရဝောဇ္ဇလိဝါဒောဇ္ဇနှိမ့်ချပြီးတော့နေရအရဟံတရားရှိထမ်းပြီးတော့နေရကြီးတဲ့သူကိုရောသေးငယ်တဲ့သူကိုလေးစားအဲ့ဒီတော့ပြန်လည်လေးစားမှုတွေရောသေးမှုတွေထမ်းပြီးတော့နေရမယ်အဲ့လိုဆိုရင်တော့ဇေယျကြီးလောက်ရှင်တဲ့စိတ်ကလေးတွေယုတ်ကြီးတော့ပျောက်သွားပါလိမ့်ဒါကြောင့်2021ဆရာကြီးလောက်ရှင်တဲ့စိတ်ကလေးတွေကိုပင်ဖြစ်လိုက်ပါတော့ပင်ဖြောက်လိုက်ပါတော့။နောက်ပြီးတော့တရုတ်ကဘာသာအယူမှအတွေးမှားတာတွေရှိတယ်။အချောင်းလိုခြင်းတဲ့ပုဂ္ဂိုလ်အလဟတ္တအလကံလိုခြင်းတဲ့ပုဂ္ဂိုလ်ဘယ်အမစိုးဘလိုများအလကားရမလဲဘယ်အမများအလကားရမလဲဒါလည်းကြည့်နေတာအထူးသဖြင့်အဲ့ဒီလိုအလကားလိုကျင်လွန်းတဲ့ပုဂ္ဂိုလ်တွေဟာဘာသာရေးမှဆိုရင်လည်းအယူရင်းမှားတာတတ်တယ်လောဘကြီးလွန်းတဲ့အတွက်ကြောင့်အလိမ်လေးခံရလိမ့်မယ်မိမိရဲ့လုံလဝိရိယကိုအမစိုက်ရဖြစ်နေအရှောင်လိုခြင်းလားမိမိရဲ့အပြစ်ကိုဖုံးကွယ်ခြင်းလို့ဘာသာရေးနဲ့ပတ်သက်ရင်တော့မိမိရဲ့အပြစ်ကိုဖုံးကွယ်ခြင်းလို့ပစ္စည်းဥစ္စာလိုခြင်းခြင်းဆိုတဲ့အကြောင်းကြီးရှိလို့အယူရမှလာမယ်ကံကံရဲ့အကျိုးကိုမယုံကြည်တော့ဘူး။နောက်ပြီးတော့လောဘများတဲ့ပုဂ္ဂိုလ်ကအလိမ်ခံရလာလိမ့်မယ်။လောကြည်မှုအားကြီးတဲ့ပုဂ္ဂိုလ်ကအလိမ်ခံရလာလိမ့်မယ်။ဒါဖြင့်ဘာသာရေးအယူမှားတာနဲ့ပတ်သက်လို့မြတ်မတော်ဖြင့်အပြစ်တွေများကြီးပဲ။ဒီရင်တို့ဖြင့်ဖျားယူသွားလိမ့်မယ်။ပြေကောဖုံးကွယ်ကြည့်လို့တချို့ကလည်းပစ္စည်းဥစ္စာကိုရပ်လို့ဘာသာပြောင်းသွားတယ်ဒါဖြင့်လောဘများတဲ့ပုဂ္ဂိုလ်က
အလိန်လေးခံရနိုင်သလိုဘာသာအယူလေးမှာလောကီမှုတွေအာကြည့်တော့အထင်းတွေမလာနိုင်မယ်ကိုယ့်ရဲ့ထင်းကြီးယူဆမှုမှုဆိုတဲ့မာနတွေနဲ့အထင်းတွေမလာနိုင်မယ်ငါတိငံတတ်ဖို့ငံဆိုတဲ့ဒီလောဘငံဆိုတဲ့ဒီဘက်ကဥစားပင်လွန်တဲ့လောကီမှုကြီးအဲ့ဓာရီနဲ့လောက်ရင်တော့အဲ့ဓာရီရှစ်တန်းတင်ထားရင်တော့ငါကကိုယ်စံပြုလွန်ရင်တော့အဲ့ဓာထင်းနေမလာနိုင်ဘူးအယူဆနဲ့ပတ်သက်ပြီးတော့ထင်းနေမလာနိုင်ပဲဒါဖြင့်ဒီပုဂ္ဂိုလ်ကဉာဏ်ရှိရမယ်သုံးသတိရမယ်ဒီတော့မှအဖြစ်မှထွက်ရသော်ဘုရားရှင်ကကာလမတုတ်ပါအစေလာယုံကြည်မှုကိုအရှိခံပြီးတော့မဆုံးဖြတ်ပါနဲ့အစေလာယုံကြည်မှုကိုအရှိခံပြီးတော့မဆုံးဖြတ်ပါနဲ့ယုတ်တိလေးဆန်သောကိုယ်ပိုင်ဉာဏ်ကိုယ်ပိုင်အတိကိုသာအရှိခံပါယုတ်တိဆန်ရမယ်ကိုယ်ပိုင်ဉာဏ်လေးဖြစ်ရမယ်ကိုယ်ပိုင်အတိလေးဖြစ်ရမယ်ယုတ်တိဆံသောကိုယ်ပိုင်ညာကိုယ်ပိုင်အတိဖြင့်အဖြစ်ထုတ်ပြီးတော့မှားတာကိုစွန့်မှန်တာကိုလက်ခံကျင့်သုံးနိုင်ရမယ်မှားတာကိုစွန့်မှန်တာကိုလက်ခံကျင့်သုံးနိုင်ရမယ်ဖြူစင်သောစိတ်မြင့်မြန်သောသဘောဖြင့်အများနဲ့စစ်ဆန်နေထိုင်ရမယ်ဒါကာလမှတော့ကိုယ်ပိုင်ဉာဏ်ကိုယ်ပိုင်သိဖြင့်အပြည့်မထောက်နိုင်သောပြဿနာများတွင်နှစ်ဖက်ကောင်းပြီးယခုယုံနောင်ယုံအကျိုးပေးနိုင်သည့်အနေထားရှိသည့်အဖြစ်ကိုရွေးထောက်ရမည်ကိုကတကယ်လို့ပြဿနာတစ်ခုအပြည့်မထောက်နိုင်ဘူးဆိုရင်ကိုယုံသူယုံယခုယုံနောင်ယုံကောင်းနိုင်တဲ့အရှင်ကြီးတစ်ခုကိုပဲရွေးလိုက်ပါဒါဖြင့်အတွေးတွေမမအောင်ယောဂီတို့စနစ်တကျစဉ်းစားပြီးတော့မှယုံကြည်ရနိုင်မယ်။အဲဒီလိုစနစ်တကျစဉ်းစားပြီးတော့မယုံကြည်ရင်မဆုံးဖြတ်နိုင်ရင်အဲ့ဒါပစ္စည်းဥစ္စာနဲ့ပတ်သက်လို့အလိန်နဲ့ခံရနိုင်တယ်။ဘာသာရေးနဲ့ပတ်သက်လို့လည်းပဲအယူတွေမှားနိုင်တယ်။ဘာသာရေးနဲ့ပတ်သက်လို့အယူဝေမှန်တယ်နောက်တစ်ချက်ကဘယ်ဟာမစိုးဘယ်တော့မှတောင်းတင်းတင်းရောက်ရေးခြင်းမရှိဘူးဘယ်တော့မှအလိုမပြီးဘူးဒီဟာလေးလိုချင်တယ်ဟိုဟာလေးလိုချင်တယ်ရရင်လည်းပဲမပြည့်စုံနိုင်သေးဘူးဟိုဟာလေးကဟိုလိုဖြစ်လို့ဒါလေးကဒီလိုဖြစ်လို့နေတဲ့တင်ရောက်ရင်းချင်းမရှိဘူးအဲ့ဒီအနေထားမျိုးကိုလည်းပဲယုတ်ကြီးများ2020တော့တည်မသွားပါနဲ့2021တော့တည်မသွားပါနဲ့ဒါပြန်ခုနကဘုရားတော့ပြောလိုက်တယ်စကားတွေအားလုံးဟာလောဘသမားနေအတွက်ဖြစ်ပါလေလောဘကိုရှေခံလို့ဖြစ်ပေါ်လာတဲ့အနေထားတွေဖြစ်တယ်ဒါပြန်အဲ့ဒီတော့လောဘသမားနေအတွက်ဘာတွေလိုက်နိုင်ရမလဲအလောဘရင်းမြစ်သမျှအာယုံကိုအပြစ်များကြောင်းစင်ကျင်ပြီးတော့မလိုချင်မတတ်မဲ့မှုရှိအောင်ကြိုးစားရမယ်တတ်တယ်ကံကံရဲ့အကျိုးကိုယုံကြည်ကြကြယုံကြည်နိုင်အောင်ကြိုးစားရမယ်ယုံကြည်ကြကြယုံကြည်ကြကြယုံရဒါနဘေကံလူရန်စွန့်ကျင်ရမယ်
အပဇယနံမိမိကိုယ်ကိုသိချရမယ်ဂုံကြီးသူကိုဝမ်းမြောက်ရမယ်ဝမ်းမြောက်ခြင်းဆိုတဲ့စိတ်ထားပြီးတော့ပူဇော်ရမယ်မိမိကိုယ်ကိုသိချဂုံကြီးတဲ့ပုဂ္ဂိုလ်ကိုလေးစားဖို့ပဋိဌာနမိမိအတူအဖို့ကိုမိမိခင်တော့ထပ်တူရစေဖို့တဏှာရှင်ကရုဏာရှိတန်းတင်ပြီးတော့သူတော်ဘာအောင်အပြန့်ပေးဝေရမယ်ပတ္တလူဟောတနံသူတော်ဘာပေးဝေသောအမြတ်ကိုဝန်းမြောက်စွာသာဓုခေါ်ရမယ်သူတော်ဘာပေးဝေတဲ့အမြတ်ကိုဝန်းမြောက်စွာသာဓုခေါ်နိုင်တတ်ဖို့ဟိရိမကောင်းမှုစွာတနည်းတော့ပေါ်လာပဲအရှိရစီတဲ့အလုံးဝဲတော့စင်ကျင်ပြီးမကောင်းမှုလုပ်ရင်ချက်ရမယ်ဘောတ္တမကောင်းမှုဆိုတာပြစ္ဆုကံဘဝမှာလူမသိသူမသိရင်ကြောင့်မှအတိတ်ဘဝတော့ရောက်ရင်အကျိုးပေးတတ်ပါလားလို့စင်ကျင်ပြီးတော့မကောင်းမှုကိုလုပ်ဖို့ကြောက်လန့်ရမယ်သာပြေဘုံဘုံတော့လောဘနဲ့ပတ်သက်တော့စိတ်ကိုအာယုံတွင်အရင်အလိုမလိုက်ပါနဲ့အာယုံကိုအလိုလိုက်အကျုပ်ပေးကလောက်တတ်တဲ့အကျင့်ကိုပေးပြောက်ပါနံပါတ်၄ကမိမိကိုယ်ကိုဘာကောင်းမှသိစေခြင်းဒီတာသည်ရှင်းဝေသာဖြစ်ပါလေနံပါတ်3ကသာသမိရဲ့မိသားစုတော်အပေါ်မှာမိမိရဲ့အတ္တကိုရှင်းတန်းတင်ပြီးတော့အဆွေအလံအားကြီးတဲ့သူမဖြစ်ပါစေနဲ့နံပါတ်4ကဆရာကြီးတိုက်မလို့ရှင်ပါနဲ့နံပါတ်5ကအရှောင်းလို့ရှင်ရင်တော့ဘာသာအယူတွေမှားလာမယ်အလိမ်ခံရနိုင်မယ်ဒါကြောင့်အလကားယူခြင်းတဲ့စိတ်မထားပါနဲ့နောက်ပြီးတော့တင်းတင်းတင်းရောက်ရင်းချင်းရှိပါစေနေစရာစားစရာဝတ်စရာတင်းတင်းရောက်ရင်းချင်းရှိပါစေအလုံးဘုံတို့စကလုံးခေါင်းစည်းအပြင်6ခုဒါဖြင့်ဒေါသကြီးတဲ့ပုဂ္ဂိုလ်ဒေါသဖြစ်တော်မှာတခါတခါမှာတစုံတစ်ခုအပေါ်မှာစိတ်ခုနေတာတွင်တစုံတရာအပေါ်မှာစိတ်ခုနေတာတွင်တစုံတရာမကျင်တတ်တာတစုံတစ်ခုအမှုတစုံတစ်ခုကိုမလိုဘူးလုံးတလုံးမရတော့စိတ်မကြည်နဲ့လားလောရာမရတော့စိတ်မကြည်လင်းလားထင်းတလုံးမဖြစ်တော့စိတ်မကြည်လင်းလားမိမိကိုယ်ကိုအလိုမကျတော့စိတ်မလန်းမစွန့်ဖြစ်နေတယ်အဲ့ဒါလေဟာစိတ်ခုနေတာပါပဲတစုံတစ်ခုကိုမကြည်နဲ့နိုင်ဘူးတစုံတစ်ယောက်ကိုမကြည်နဲ့နိုင်ဘူးလောရာမယံထင်းတလုံးမဖြစ်တော့မိမိအလိုမကျတော့မိမိကိုယ်ကိုအလိုမကျတော့ပုဂ္ဂိုလ်ကိုပဲတစ်ခါတခါဖြစ်တတ်တယ်အလိုမကျတော့သူတော်ဘာကိုစိတ်ခုနေတယ်စိတ်ခုနေတော့ဘာလုပ်မလဲသူ့အနေဖြင့်ဝင်ပြီးတော့စဉ်းစားကြည့်လိုက်ပါတကယ်လို့ဉာဏ်ကံတာသူဆိုရင်ပြီးတော့သူ့ရဲ့အရင်ရှင်းတဲ့နဲ့ကြည့်လိုက်ပါငံတာသူဆိုရင်လည်းမပြီးသေးဘူးငံတာသူဆိုရင်ငံတာခုနောက်ပဲအတိညာအရင်ရှင်းများရှိမယ်ဆိုရင်ဒီတဲ့ဘောဆုံးနိုင်မေငါသာဆိုဘောဆုံးမှာသူမို့လို့တော်တယ်
ကိုယ့်ရဲ့မန္တန်တွေအတ္တတွေနဲ့ထုံမွန်းထားတဲ့ဒီငံသာသူ့လိုဆိုရင်သူ့လောက်သာအသိဉာဏ်တွေရှိမယ်ဆိုရင်ဒီထက်လောက်မှာဒီထက်လောက်မှာဘောပုဂ္ဂိုလ်ကပြဉ္ဉံမတက်လို့နားမလည်လို့သို့တော့ကောက်ကျစ်တဲ့စိတ်ကလေးတော့မရှိဘူးအဲ့ဒီအနေထက်ကိုကိုဝင်လိုက်မယ်ဆိုရင်ဟာတော်ပြီအဲ့ဒီလိုအာယုံပြုကြည့်ငါသာဆိုရင်အဲ့ဒီလိုအရင်ချင်းတော့ပဲငါရှိခဲ့မယ်ဆိုရင်ကိုယ့်ရဲ့ဒီခုလက်ရှိရှိနေတဲ့အတ္တတွေမာနတွေနဲ့ပေါင်းပြီးတော့အဲ့ဒီအနေထားမှာလုံကြည့်လိုက်ဒီချက်သုံးဆလောက်တော့ပို့ဆိုးလိမ့်မယ်ဒါကြောင့်တစ်စုံတစ်ခုတစ်စုံတစ်ခုတယောက်ပေါ်မှာစိတ်ကလေးများခုနေရဲ့အဲ့လိုမျိုးကြံစည်လိုက်ပါစဉ်းစားလိုက်ပါပြီးတော့ကိုယ်ကသူ့လုပ်တာကိုကိုယ်က interpretation ကောက်လွေးတာလားသူကလုပ်တာတစ်ခုကိုယ်ကကောက်ယူသွားတာတစ်ခုအဲ့ဒါကိုယ်သုံးမကြတော့ဖြစ်တာလေဘုရားဝိဒါကပစ္စည်းတစ်ခုအဲ့ဒါကကိုအဲ့ဒါကမှကိုကတစ်ခုကောက်ယူသွားတယ်ဒါကတော့ကိုယ်အသုံးမကျလို့ဖြစ်တာတကယ်တော့အဲ့မှာစိတ်ကူးပြီးတော့သိအောင်သိရမှာစိတ်ကူးတာတော့နေသေးပြောတာတစ်ခုကောက်ယူသွားတာတစ်ခုသူကောက်လိုက်တော့မှဟာမတွေးထားတာလေတခါတည်းဝင်သွားဒီလိုတော့ကောက်နိုင်တတ်သလားကောက်တရုံသလားအတိုင်းပဲပုံဆောင်တဲ့နေရာမှာအခေဒမီယံတို့တော့အတိုင်းပဲပုံဆောင်တတ်တာဟောလူကအဲ့ဒီလိုပြုမူတာမဟုတ်ပါဘူးအဲ့ဒီလိုပြောတာမဟုတ်ဘူးဒါပေမဲ့အဲ့ဒါကမကောင်းဖက်တော့ယူပြီးတော့အတိုင်းပဲပုံဆောင်လိုက်တာဟာတကယ်ရစရာမရှိဘူးโอ้งั้นอเกเรมีไถ่ได้บ่ยอล่ะงั้นก็บดุญญะเบ้ปะมาเลยยมมินจีก็เบ้ได้เลยยมมินจีก็อเกเรมีเบ้ตู้ก็อินจีจีเนี่ยธรรมเทวะตะลงได้เบ้เลยนะตู้ระหว่างเนี่ยย่อยอย่างเนี่ยเวสุเบ้เนี่ยอูเบ้แม้กองก็เทวะตะลงได้เบ้เลยกว่าယမမကြီးကလည်းလို့ပြောလိုက်မယ်ချင်းလေဒါဖြင့်တစုံတခုတစုံတခုတစုံတရာပေါ်မှာစိတ်မကြည်နံမှုများဖြစ်နေရင်ငါတာသူဆိုရင်သူ့ရဲ့အသိဉာဏ်တော့ငါတာသူဆိုရင်ဆိုမဲ့ကိုယ့်ရဲ့ဉာဏ်နဲ့တော့တိုင်လို့မရဘူးသူ့ရဲ့အသိဉာဏ်နဲ့ကိုအဲ့ဒီနောက်မှာဝင်ကြည့်လိုက်ကိုရှိနေတဲ့အတ္တတွေမာနတွေနဲ့ထပ်ပေါင်းအဲ့ဒါအကုန်လုံးပွေးပြစ်တာပဲသူမို့လို့ဒီလောက်ခံတာလားဒါပေါ်တစ်ချက်နောက်တစ်ချက်ကကိုအင်တာပရီတေးရှင်းအဓိပ္ပာယ်ကယူမှုမလွေးမှားပါစေနဲ့ဒါဖြင့်ဘာဖြစ်လို့အဓိပ္ပာယ်ကယူမှုတွေလွေးမှားနေကြတာဘဲလိုက်ပြီးတော့တွေးလို့ဘဲလိုက်ပြီးတော့တွေးလို့အတ္တတေမန္တတေခံပြီးတော့ဒီဟာကြီးကိုအတိတ်ပဲကောက်လိုက်တဲ့အခါကျတော့အဲ့ဒီမှာအကုန်လွေးပုံတာပဲအဲ့ဒီမှာအကုန်လွေးပုံတာငံပဲငံပဲဆိုတော့ဒီအတ္တတေရှိနေပေမပြန်ဓမ္မနဲ့ပြောရင်ဒိဋ္ဌိမစင်နိုင်သေးသမျှအမကုံနိုင်ဘူးအတိတ်ပဲကောက်ယူမှုတွေလွေးနေတော့ဒါဖြင့်အရိယာတွေဖြစ်သွားတယ်ဒုသတ်တွေခေါင်းပေါင်းသွားတယ်ဆိုရင်ဘာဖြစ်လို့ပါလဲထွက်လို့မရတော့ဘူးအတိတ်ပဲကောက်ယူတာကိုရှင်းနေတာဘာမှမဖြစ်ဘူးကိုယ်ကတရားကဆင်းသွားတယ်ဆိုပါဘောဆိုပါစို့ဟုတ်တော့ဘုံငါအစေခံဘုံငါဘုံမဟုတ်တာ
ကိုယ့်ရဲ့အပြစ်ကိုလည်းမြင်တယ်သူဘက်ကလည်းနားလည်ပေးနိုင်ငါဆိုတဲ့အတ္တမာနတဲ့ချက်ချမ်းရင်အဲ့ဒါအတိတ်ကိုကြောက်ရွံ့မှုနဲ့လွေးလို့တာပဲဒါကြောင့်အတိတ်ကိုကြောက်တဲ့အခါမှာဖြူဖြူစင်စင်ကောက်နိုင်ဖို့အရေးကြီးတယ်အတ္တတေမာနတေနဲ့သွားပြီးတော့ကောက်ရင်တော့အဲ့ဒီအတိတ်ကတလွေဖြစ်ကုန်လိမ့်မယ်လောချင်မှုလောဘတွေမိမိရဲ့အတ္တတေမာနတေဓာတ်တွေဖြစ်ပြီးတော့အတိတ်ကကောက်ရင်အဲ့ဒါလွေပြီဒါကြောင့်တစုံတစ်ခုတစုံတစ်ခုတရားပေါ်မှာစိတ်ကလေးခုနေရင်အတိတ်ကကောက်မလွေပါစေနဲ့အတိတ်ပဲကောက်ယူတဲ့အခါမှာလည်းပဲကိုယ့်ရဲ့အတ္တမာနတွေကိုဖြည့်ပြီးတော့အတိတ်ပဲမကောက်ပါနဲ့အဲ့ဒါတစ်ချက်ပေါ့နောက်တစ်ချက်ကတော့ဘုရားကပြောခဲ့တယ်ငါသာကုဏ္ဏယာမဆိုရင်သူ့ဏယာမဆိုပြီးတော့ကိုယ်တတ်ထတဲ့ပညာနဲ့မပါဘူးလို့သူ့ဏယာမသူ့အတိုင်းသူတတ်တဲ့ပညာသူလာတဲ့ဘဝအရှင်အဲ့ဒီနေရာမှာကောက်ဝင်ကြည့်လိုက်ဝင်ကြည့်ပြီးတော့ကိုယ့်ရဲ့အတ္တတွေမာနတွေနဲ့အဲ့ဒါကထပ်ပေါင်းထပ်ပေါင်းလိုက်ပြီးရင်အခုနကပြုမူလိုက်တဲ့အပြုအမူထဲအခုနကပြောဆိုလိုက်တဲ့သူပြောဆိုလိုက်တဲ့စကားဖြင့်ကိုယ်သာဆိုရင်အဲ့ဒီထက်ဆိုသူမို့လို့အဲ့ဒီလိုလေးအာယုံပြုပြီးတော့ခုနေတဲ့စိတ်ကလေးကိုဖြစ်ပြောက်ပြီးတော့2021ကိုလမ်းကျောက်ပါပြီးတော့အလုံးသရဝါရေပုံမှာမေတ္တာနဲ့ထားပါအလုံးမေတ္တာထားရကိုယ်ကိုယ်ကိုဦးစားပေးစနစ်ဆိုတာရှိတယ်အဲ့ဒီပုဂ္ဂိုလ်တွေကတော်တော်များများစိတ်ခွန်တာများတယ်ငန္တာပဒါနငန္ပဒါနသူအမြာပဒါနမဟုတ်ဘူးငံပဒါနဆိုတဲ့ပုဂ္ဂိုလ်သည်စိတ်ဆိုးခြင်းစိတ်ခူးခြင်းတွေကူတယ်ငံပဒါနအဲ့ဒါမေတ္တာမရှိတာမေတ္တာပို့တယ်ဆိုတာငံပဒါနကိုဖြုတ်လိုက်တာတော့သူတော်ဘုရားဝမ်းမြောက်ခြင်းတဏှာခြင်းကရုဏာမုဒိတာတွေထားရအထုသဖြင့်တော့ကရုဏာပေါ့တဏှာနဲ့ကရုဏာအဲ့လိုထားရင်ပြန်ပြိုးလို့တဲ့စိတ်ကလေးမဖြစ်တော့ယောဂီတော်သာသမီကိုတဏှာနဲ့ကရုဏာထားတာကရုဏာထားတော့သူ့ကိုနာကျင်မှရစ်စစ်လို့တဲ့စိတ်ကလေးကြီးမရှိရောပြီးတော့တခါတခါမှဒုက္ခမုံဇံတုဆိုတဲ့အတိုင်းโอ้ตระวาลีหากั่นจ้องบ่อยู่ล่ะกั่นอะไรอยู่ซอเพิ่นผิดบ่นี่จักบ่อยู่ล่ะลูกดีตบอดีโหเลยอายุอยู่ตันยาดาวเพิ่นสึกนี่ได้ปกโกเยซูจูก็บาดีล่ะมะเลยตระวาลาดอกดาฤเนี่ยยีอยู่ล่ะมั้ยကျန်တဲ့စွာပြုဆိုလာမယ်ကျန်တဲ့စွာပြုမူလာမယ်တရောပစ္စည်းကိုယူလာမယ်ဖြစ်စည်းလာမယ်ဒေါသကြောင့်ဒေါသကြောင့်လိုချင်လို့မဟုတ်ဘူးဒေါသနဲ့ဒီကောင်ပစ္စည်းသွားရင်ပြီးရောကွာဆိုပြီးတော့ယူလာခဲ့တယ်ဒါမှမဟုတ်သူပစ္စည်းကိုဖြစ်စည်းပြစ်ဒါဒေါသနဲ့ပတ်သက်တော့နာမည်ဆိုရခေါင်းစဉ်တစ်ခုနောက်တစ်ခုကသူတို့ဘာကိုစောင်းမြောင်းပြီးတော့ပြောတယ်အဲ့ဒါလေဒေါသသူတို့ဘာကိုစောင်းမြောင်းပြီးတော့ပဇုံတရားမကြိတ်တော့မလိုလားလို့စောင်းမြောင်းပြောတာစိတ်သေးကလုံးလုံးလက်မခံဖြစ်နေတာရှိကလည်းမသွားနောက်ကလည်းမလိုက်တာသူတော်ဘာကြီးပွားတာကိုလက်မခံနိုင်ဖြစ်နေတာဒီပုဂ္ဂိုလ်တွေကတော့ဘာလို့ရမလဲတကယ်တော့ပြောရရင်ကိုယ့်ထက်သာလို့မနာလို့တာပဲ
မုဒ္ဒိတာဝံမြောက်ခြင်းပွားများရသူတော်ဘောကြီးပွားရင်ဝံမြောက်တတ်တဲ့စိတ်ဒီစိတ်ကလေးကိုမွေးရဝံမြောက်တတ်တဲ့စိတ်ကလေးမရှိတဲ့ပုဂ္ဂိုလ်စောင့်မြုံလို့တာပဲအာမဟုတ်ပါဘူးအလကံသူတော်ကြီးပွားရင်လည်းပဲအာကြီးပွားမှဘောမဟုတ်တာတွေလောက်တာကိုအစည်းဝေးကြီးကဘလို့လောက်တာကိုကြီးပွားမှကိုတကယ်တော့ဝမ်းမမြောက်နိုင်ဘူးဒါကြောင့်သူတော်ကစောင့်မြောင်ပြောလာပြီဆိုရင်အဲ့ဒါဝမ်းမြောက်ခြင်းဆိုတဲ့ဘာလဲမုဒိတာမုဒိတာစိတ်နေနေပြီလို့မှတ်ရမုဒိတာစိတ်ကိုမြန်မြန်ပွားရတခါတခါကိုယ်နဲ့တည့်ရစစ်ဆက်တာမဟုတ်ဘူးလို့ကိုယ်နဲ့လည်းမသိဘူးစစ်ဆက်မှုလည်းမရှိဘူးဒါပေမဲ့ဒီပုဂ္ဂိုလ်ကြီးပွားနေတာရှက်တာနေတာပြည့်စုံနေတာကမနာလို့ဖြစ်ပြီးတော့အမျိုးမျိုးဆောင်မြောင်ပြီးတော့ပြောဆိုတတ်တယ်အဲ့ဒီစိတ်ကလေးကိုယ်စီမှာမြတ်မြတ်ရှိရင်တော့အဲ့ဒီပုဂ္ဂိုလ်ဂရုမုဒ္ဒိတာကိုမြတ်မြတ်ပွားပေးရပါဝမ်းမြောက်တတ်တဲ့စိတ်ကလေးကိုမြန်မြန်လေးဝေးမြူရပါမယ်။အဲ့လိုဝေးမြူရင်လောကမှာလည်းကြီးပွားပါလေ။မဟုတ်ရင်ကိုယ်လေးအရှင်ကိုကို့အတွက်လည်းအကျိုးမရှိ၊ပြည်စုံအတွက်လည်းအကျိုးမရှိ၊သံဃာအတွက်လည်းအကျိုးမရှိ။သူဘသူတော်အတွက်ကတော့တည့်ရစစ်ဆက်တာမဟုတ်တော့သူဘကတော့မကြည့်ခိုက်ဘူး။ပေါ်ပဲကြည့်ခိုက်တာ။ဘဝကကြီးပွားရှင်သာနေတဲ့ပုဂ္ဂိုလ်ကိုကိုယ်ဘလိုပဲစောင့်စောင့်ဘလိုပဲမြောင်းမြောင်းမြောင်းတာပဲရှိမယ်စောင့်တာပဲရှိမယ်စောင့်မပြီးတော့မှောက်တာပဲရှိမယ်စောင့်တာမြတ်လို့မှောက်သွားရင်လည်းကိုယ်ပဲမှောက်မှာကိုယ်ဘက်ကပုဂ္ဂိုလ်ကဘာမှမဖြစ်ဘူးဒါကြောင့်စောင့်မြောင်းခြင်းဒီကိုယ်အတွက်ပဲဆုံးဂျုံကိုကောင်းကျိုးမပေးဘူးကောင်းကျိုးမပေးအဲ့ဒီစောင်းမြောင်းတတ်တဲ့ပုဂ္ဂိုလ်ဘာဆိုးကျိုးတွေလုပ်တတ်တယ်မကြိုက်တော့အတင်းဖြင့်ပြောလာမယ်မဟုတ်တာကအဟုတ်လုပ်ပြီးတော့ပြောဆိုလာမယ်တင်းဖြင့်အတင်းတုတ်တော့လေမဟုတ်တာကအဟုတ်လုပ်ပြီးတော့ပြောဆိုလာလိမ့်မယ်တော့ကျင့်တန်းစွာပြောဆိုလာလိမ့်မယ်ယာပါဒကျင့်တန်းတွေအမူအရာတွေကိုပြုလုပ်လာလိမ့်မယ်ဆောင်မြောင်းနောက်ဆုံးတော့ကိုယ်ပဲမှောက်တာပဲစောင်းတာကသူတို့ဘာစောင်းတာနောက်ဆုံးမှောက်တာကကိုယ်နောက်ပြီးတော့ဒေါသနဲ့ပတ်သက်လို့တတ္တိယတခြင်းသူတို့ဘာအာမိမိခင်းတော့မဖြစ်လို့တာမိမိယထားတဲ့စိတ်ရှင်ဥစ္စာမိမိယထားတဲ့ယတုအာလံမိမိယထားတဲ့ဉာဏ်ရည်မိမိယထားတဲ့စီးပွားရဲ့ဘဝပဲအရှင်ကြီးကိုသူတို့ဘာကိုမရစေခြင်းလားအဲ့ဒါမစ္စရိယလို့ပြောမစ္စရိယဆိုတာဒေါသစရင်ခြင်းမှာပါတယ်မစ္စရိယအာကြီးတဲ့ပုဂ္ဂိုလ်သည်ဒေါသအာကြီးတဲ့ပုဂ္ဂိုလ်ပဲမိမိယထားတဲ့ပတ်ဝန်းကျင်မိမိယထားတဲ့ဆွေမျိုးအတိုင်းသူ့ကိုမရစေခြင်းသာမိမိယထားတဲ့တရားအတိမျိုးသူ့ကိုမသိစေခြင်းသာမိမိယထားတဲ့ဌာနနေရာယာဓုအရှိနေတွေကိုသူ့ကိုမရစေခြင်းသာမိမိယထားတဲ့လက်လာဘစီးပွားဥစ္စာတွေကိုသူ့ကိုမရစေခြင်းသာအဲ့ဒီအတိုင်းကိုယ်ပြည့်စည်ပေးတရားတော်ဘုကိုယ်ရတယ်လို့သူကမရစေခြင်းလားမိမိရဲ့ရုပ်ရည်အတိုင်းသူကမဖြစ်စေခြင်းလားအဲ့ဒါသည်မစ္စရိယမနာလိုစိတ်များတဲ့ပုဂ္ဂိုလ်ကမုဒိတာသဏ္ဍာန်ရမေယထာလတ္တသံပတိတောမာဝေကိသံတုအဲ့ဒါမုဒိတာဘောယထာလလသမ္ပါတိတောမာဝိကိသံတု
ကံနာတက္ကာကတော့ဥပ္ပခါပေါ်တယ်။ဒါပြင်မုဒိတာဘလို့ပေါ်ကလေးယထာလဒသံပါတိတို့အချင်းချင်းရပ်တဲ့ရပ်ထိုက်တို့စည်းစိမ်တယ်။မရောက်ရရောက်ကြပါစေနဲ့။ရကြပါစေလို့ဝန်တော်ဖို့ကင်းရပေ။ရကြပါစေ၊ရှင်းတော်ကြပါစေ။ဘောအစဉ်ပြေကြပါစေ။မုဒိတာဝန်ရတဲ့တနာတဲ့ပုံဝန်ရတဲ့စိတ်ဝန်ရတဲ့စိတ်ကလေးမွေးရဒါပြင်အဲ့ဒီတော့မြစ္ဆရိယဝန်တို့တဲ့စိတ်ကလေးရှိတဲ့ပုဂ္ဂိုလ်ဘာဆိုကြိုးတွေလောက်တတ်တယ်ပိတုနဝါစာမကြိတ်တော့အတင်းချင်းညှို့လာမယ်မဟုတ်တာကမဟုတ်လို့ကြံပြောဆိုလာမယ်ဘရုဒ္ဓဝါစာဝါစာကျင့်တန်းစွာမြတ်စွာဘုရားမေယာပါဒကျင့်တန်းတဲ့အပြုမူတွေပြုမူလာမေအဲ့ဒီအနေထားတွေကိုလည်း2021တော့သိမသွားပါနဲ့လေးလံပါလေနောက်ပြီးတော့ဥပင်ဓာတ်နဲ့အကျင့်ဆိုဒါနဲ့ဒေါသဥပင်တတ်ပြုပြီးရေမကောင်းမှုတွေကိုဥပင်တတ်တဲ့အကျင့်ဆိုမပြုရသေးတဲ့အလောက်တွေကိုဥပင်တတ်တဲ့အကျင့်ဆိုဥပင်နေဆိုတာအကျင့်ဆိုမပြုရသေးတဲ့ကောင်းမှုတော့အပေါ်မှာအစီအစဉ်မရပဲနဲ့ထိုင်ကူနေတတ်တဲ့အကျင့်ဆိုမပြေရသေးတဲ့လောကဝင်တို့အပေါ်မှာအစီအစဉ်မချောင်းဘဲနဲ့ဥပင်နေတတ်တဲ့အကျင့်ဆိုဥပင်နေမဟုတ်မဟုတ်ဘူးစာရွက်မှာရေးချလိုက်ဘာလောက်ရမလဲဘာစီစဉ်ရမလဲလို့လုပ်လိုက်ထားဆိုရင်ကောင်းတဲ့ကောင်းတာလေးတွေထွက်ပေါ်လာလိမ့်မယ်နောက်ပြီးတော့ပြုပြီးတဲ့မကောင်းမှုကိုလည်းပဲတွေးပြီးတော့ပူဖို့မဟုတ်ဘူးသူကဘာလို့ပြောလဲဆိုတော့တန်ဝေကယူဖို့တန်ဝေကရဖို့အပြစ်ကိုအပြစ်လို့မြင်ဖို့အတိတ်ကလုပ်ခဲ့တဲ့မကောင်းမှုကိုအပြစ်ကိုအပြစ်လို့မမြင်ရင်ပြစ်စုပန်နဲ့လုပ်နိုင်မယ်ဒါကြောင့်သူကဘာလို့ရမလဲဆိုတော့ဥပင်ဖို့တော့မဟုတ်ဘူးအပြစ်ကိုအပြစ်လို့တော့မြင်ဖို့လိုတယ်ဟောဒီအပြစ်အမှုတော့ဒီပြစ်စုပန်လည်းမကောင်းတန်တရားလည်းမကောင်းကိုယ်အတွက်လည်းမကောင်းသူတို့ဘာအတွက်လည်းမကောင်းတဲ့အလုံးမြတ်တာဖြစ်ပါယောလာဒါကြောင့်ကဒီကိစ္စဆက်ပြီးတော့မလုပ်တော့ဘူးဒါဆိုပြီးရောတွေးပြီးတော့လောက်ကင်းမိနေခြင်းမလုပ်မိနေခြင်းဆိုပြီးတော့တွေးပူနေဖို့မဟုတ်ဘူးလေဒါကြောင့်ဘုရင်တတ်တဲ့အကျင့်ဆိုဟာဒေါသအဲ့ဒါရေပုံရတော့ပြောကြတယ်ဒေါသနဲ့သိရင်မရေးပြီးပူလေးပူရသည်ပူလေးပူမေးရသည်ခရေးလေးရောက်ရသည်ဆိုဘယ်ဟုတ်မလဲဒါကြောင့်ပူပင်တတ်တဲ့အကျဉ်းဆိုးတွေကိုဖြောက်ပါဒါဆိုရင်ဘုရားတို့ဒေါသနဲ့ပတ်သက်လို့တစုံတကူအပေါ်မှာစိတ်ခုနေရင်ငါသာသူဆိုရင်ဘယ်လိုဖြစ်မလဲနောက်ပြီးတော့အတိတ်တွေကြောက်ယူမှုမလွဲမှားပါစေနဲ့သူကိုသနာရှင်မုဒိတာဘဂရုဏာသနာရှင်ဘဂရုဏာသနာရှင်ရစ္စလိုစိတ်ကင်းတဲ့ဂရုဏာကိုဝေပါနမတေကသူတော်ဘောစောင်းမြောင်းပြီးတော့ပြောတယ်သူတော်ဘောစောင်းမြောင်းပြီးတော့ပြောတယ်လက်မခံနိုင်ဖြစ်နေတယ်ဒါလေးတွေကိုလည်းဖြောက်ပါဟောဘက်ကပုဂ္ဂိုလ်ကဘာမှမဖြစ်ဘူးကိုကတော့စောင်းတာနဲ့မှောက်နေပဲမှောက်နေပဲအဲ့ဒါမစောင်းပါနဲ့သူများစောင်းရင်ကိုပဲဖောက်မှာနံပါတ်3ကသူတော်ဘာမိမိခင်းတော့မဖြစ်လို့တဲ့ဝန္တောဟုတ်မစ္စရိယသူတော်ဘာမိမိခေတော့မဖြစ်လို့တဲ့ဝန္တောဟုမစ္စရိယသ
နောက်နံပါတ်၄ကပူပင်တတ်တဲ့အကျင့်ဆိုကိုယ်လောက်ခဲ့တဲ့မကောင်းမှုတော့ပုံမှန်လည်းပဲပူလောင်နေဖို့မဟုတ်ဘူးအပြစ်ကိုအပြစ်တော့မြင်ပြီးတော့နောင်မလောက်ရင်ရဘူးဘုရားသေးတဲ့အနေထားတွေမှာလည်းပဲပူပယ်မနေနဲ့စာရွက်မှာရှာရေးပါပြီးတော့လောက်တဲ့တာကိုလောက်ပါသာအလုံးဒေါသနဲ့ပတ်သက်လို့ဘုရားတို့ကောင်းစေလေခုပေါ့ဒါဖြင့်အဲ့ဒီဒေါသသမားတွေဒေါသသမားတွေအတွက်မိဒီမာကတော့ဘာညွှန်းဆိုထားသလဲဆိုရင်သဘောမတွေ့တဲ့အလုပ်တွေနဲ့တွေ့တော့လေမခက်ခံမကျဉ်းသင်းပါနဲ့အဒေါသရှင်သာခြင်းစင်ရင်ခြင်းဆိုတဲ့အကြောင်းကြောင့်မတုံ့လောက်ပါနဲ့ကိုရော့စိတ်ရောညီအေးစွာထားနိုင်အောင်ကြိုးစားပါကိုရော့စိတ်ရောလုံးညပြောပြောင်းစွာထားနိုင်အောင်ကြိုးစားပါသူတစ်ပါးအားမေတ္တာရှိထားပြီးတော့ဆက်ဆံပါကရုဏာရှိထားပြီးတော့ဆက်ဆံပါတနာခြင်းကရုဏာဝမ်းမြောက်ခြင်းမုဒိတာစိတ်ထားပြီးတော့ဆက်ဆံပါသူတော်ဘာဆင်းရဲမှုကတနာပါသူတော်ဘာအောင်မြင်မှုကဝမ်းမြောက်ပါမကောင်းမှုဆိုတာတနည်းတော့ပေါ်တာပဲအရှိရက်စီတဲ့အလောက်ကိုဆင်ခြင်းပြီးတော့မကောင်းမှုလုပ်ရင်ချက်ပါမကောင်းမှုဆိုတာပြစ္ဆုပန်ဘဝမှာလူမသိရင်တော့မအတိတ်ဘဝတော့ရောက်ရင်အကျိုးပေးတတ်ပါရောလားလို့စဉ်းကျင်ပြီးတော့မကောင်းမှုလုပ်ရန်ကြောက်လန့်ပါမိမိသိတယ်လို့သူတစ်ပါးအားပြောပြပါသင်ပြပေးပါတကယ်တော့ဒေါသဆိုတာဘဝတော့ပုဒ်တန်ရဲ့ခြင်းမှလည်းသင်ခဲ့ပါဘာရောက်ခြင်းမှသင်တယ်ပြဒနာတစ်စုံတစ်ခုဖြစ်လို့နှုတ်နှယောက်စကားများကြလို့နိုင်သွားတဲ့ပုဂ္ဂိုလ်ဒီယံညိုးယံဇက်ကိုအဲ့ဒါတီထွင်လိုက်တာပဲအစပြုံးလိုက်တာပဲဒါပေမဲ့နိုင်ပြီးတော့ပြီးသွားတာမဟုတ်ဘူးလောလောဆယ်တော့နိုင်တယ်သို့တော်ယံမျိုးယံဇတ်ကိုအဲ့ဒီတော့မှဆက်လာရှုံးတဲ့ပုဂ္ဂိုလ်ကတော့စိတ်ဆင်းရဲရတယ်ဟောပုဂ္ဂိုလ်ကဘလိုလုံးမလဲတော့ကြံစီတော့ပါဒါကြောင့်ယံပြတဲ့အခါမှာနိုင်တဲ့ပုဂ္ဂိုလ်ဒီယံမျိုးယံဇတ်ရပ်သွားခြင်းပဲပြဿနာကပြီးသွားတာမဟုတ်ဘူးနိုင်ပြီးသွားပြီမဟုတ်ဘူးအခုမှဆက်လာဒါကြောင့်မြတ်စွာဘုရားရှင်ကအေကောဒိနဇိနေကောတံအမျက်မထွက်သီးခံခြင်းဖြင့်အနိုင်ယူပါပြန်လေတုံ့ပြန်လိုက်ခြင်းဖြင့်ယံဇပြုလိုက်ခြင်းယံဇပြုလုပ်လိုက်ခြင်းဖြင့်သီးခံလိုက်ခြင်းဖြင့်ယံကြီးယံအဆုံးသတ်ယံအောင်ကြောင်းဖြင့်သီးခံလိုက်ရင်အဲ့ဒါယံကြီးသွားတာပဲယံကိုအဆုံးသတ်လိုက်တာတဲ့အဲ့ဒါယံအောင်တာပဲအနိုင်ယူလိုက်ရင်တော့ဖြင့်အဲ့ဒါယံဇပြုလိုက်ခံအပါဒုံပါဒုဏံဇိနေမကောင်းတာကိုကောင်းတာနဲ့အနိုင်ယူပါမကောင်းတာကိုကောင်းတာနဲ့အနိုင်ယူဖို့တဲ့ဒါပြန်ဘုရားတို့မောဟကိုဆက်သွားပြောရည်ပြောစီရည်ကအများကြီးဆိုတော့ဒီကနေ့ဒါလည်းအဆုံးသတ်မလက်ပြန်ကြတော့တစ်မျိုးဒီနေ့ကတော့အဘိဓမ္မာကပြောတဲ့စိတ်ဓာတ်ပြုပြင်ရည်မောဟဆိုတာကောင်းဤမကောင်းဤမခွဲခြားနိုင်တာကောင်းဤမကောင်းဤမခွဲခြားနိုင်တာဟုတ်ဟာတစုံတစ်ခုကိုလိုချင်မှုရလိုမှုတတ်မဲ့မှုအာကြီးလွန်းရင်
ဲ့ဒါမောဟဖြစ်တော့တာပဲကောင်းကြီးမကောင်းကြီးသူ့မှာခွဲခြားနိုင်တဲ့ဒီစိတ်မရှိတော့စိတ်ဆိုးနေမယ်ဆိုရင်ခက်ချမ်းနေမယ်ဆိုရင်အဲ့ဒါမောဟတွေဖုံးလွှမ်းလို့တော့ပဲကောင်းကြီးမကောင်းကြီးမခွဲခြားနိုင်တော့ဓမ္မမောစိတ်ကမလန်းမစန်ခတ်ထိုင်ထိုင်ဖြစ်နေရင်လေကောင်းကြီးမကောင်းကြီးမခွဲခြားနိုင်ဘူးအောက်ဒိဋ္ဌစိတ်ကလေးပြန့်နှံ့နေရင်လည်းပဲကောင်းကြီးမကောင်းကြီးမခွဲခြားနိုင်နောက်ပြီးတော့မယုံကြည်ရင်တန်တရားဖြစ်နေရင်ကောင်းကြီးမကောင်းကြီးခွဲခြားဖို့ခင်းရင်နေပါလိမ့်မယ်အမှန်ကိုသိဖို့ခင်းရင်နေလိမ့်မယ်သာဒီဘာလေးလို့ပြီးစာလုံးပြုရင်နိဝရဏမှာပါကာမိစ္ဆန္ဒဗျမာရတိနမိတ်တဥဒိစ္စပုဂ္ဂိုလ်စာအဲ့ဒီနိဝရဏ၅ပါးဝင်ရင်ပြဉ္ဉံနဲ့မေ့လို့တာပဲလောကီဘုအာကြီးလို့ရင်လည်းဘာမှမသိတော့စိတ်ဆိုးရင်အရှင်ထိုင်မရင်စိတ်ပြန့်လို့ရင်မယုံကြည်ရင်အဲ့ဒါဟာပညာမေ့ကြောင်းမောဟဆိုတော့ပညာရဲ့စိတ်ကျင်ပဲအမှန်ကိုမတွေးနိုင်တော့ဘူးယောဂီတို့လောကီမှုအာကြီးလို့ရင်အလိန်ခရက်တယ်ဆိုတာအဲ့ဒါပဲကောင်းကြီးဆိုရင်မခွေးချနိုင်တော့ဘူးရမယ်ဆိုတာပဲသိတာပေါင်းသားမယ်ဆိုတော့မမြင်ဘူးအဲ့ဒါမမြင်တော့ပေါင်းသားတာပေါ့ဒါကြောင့်မောဟဆိုတဲ့နေရာကလွတ်မြောက်ဖို့အတွက်ယောဂီတို့တရားဓမ္မကိုကျင့်သုံးရမယ်တရားဓမ္မကိုကျင့်သုံးမှလွတ်မြောက်တရားဓမ္မကိုကျင့်သုံးရင်စိတ်ကလေးအေးချင်းချင်းဖြစ်ပြီးတော့အဲ့ဒါလုပ်ငန်းတွေဆိုရင်လည်းပဲတိတ်တိတ်ရှားရှားစီမံလာနိုင်တယ်အနည်းဆုံးရွတ်တာဖတ်တာကို၎င်းအမှန်မဟုတ်ဝင်လေထွက်လေသမထလုပ်ငန်းသူလည်းကောင်းလောက်ရင်ကိုပဲအကျိုးတော်ပြုနေပါပြီစိတ်ကလေးအေးချင်းပြီးဝိပဿနာလုပ်ရင်တော့ပိုရွတ်ပိုရွတ်ဒါဖြင့်မောဟဆိုတဲ့အဝိဇ္ဇာမောဟဆိုတာအဝိဇ္ဇာအဲ့ဒီအဝိဇ္ဇာကလုံမြောက်ပြီးတော့ဝိဇ္ဇာဖြစ်ဖို့2020မှာ2021မှာဝိဇ္ဇာဖြစ်ဖို့အတွက်ယောဂီများဒီဝရဏ၅ပါးလို့ခေါ်တဲ့လောကီမှုအာကြည်လွန်းတာစိတ်ဆိုးခက်ထန်တာစိတ်မလန်းမစန်းဖြစ်တာစိတ်ပြန့်လွန်းတာမယုံကြည်တာအဲ့ဒါလေးတွေကိုပယ်ဖြောက်ရမယ်ပယ်ဖြောက်ပြီးတော့ဓမ္မတွေကိုကျင့်သုံးရဒါပြန်ဒီကနေ့ဘုန်းဘုရား2021မှာယောဂီတော်ဘက်တော့တည်သွားလို့မရနဲ့တည်သွားဖို့ရမကောင်းနဲ့တည်သွားရင်လည်းအန္တရာယ်များတယ်တည်သွားရင်လည်းပဲအန္တရာယ်များတယ်အချင်းချုပ်ရင်တော့လောဘဒေါသမောဟအဲ့ဒါလေးတွေကိုအတတ်နိုင်ဆုံးရုတ်တဲ့ရုတ်အောင်ပါတဲ့ပါအောင်ကုန်တဲ့ကုန်အောင်လိုက်နာကျင့်သုံးသေးဆောင်နိုင်ကြပါစေကုန်ပတိ